Mental File Channel ကနေပြန်လည်ကြိုဆိုပါရစေ။ဒီတစ်ခေါက်ကျွန်တော်ရဲ့ YouTube Channel လေးမှာ Adobe Illustrator အသုံးပြုတဲ့လူတွေအတွက်ကျွန်တော် Letterpress လို့ခေါ်တဲ့ text effect တစ်ခုပေါ့။ဟုတ်ပြီနော် text effect ကိုကျွန်တော်တို့ကပြန် edit လုပ်လို့ရတဲ့ text ကိုရေးချင်တဲ့စာသားတွေပြန်ရေးလိုက်မယ်ဆိုရင်ပြန်ပြောင်းသွားမယ် text effect တစ်ခုကိုဘယ်လိုဖန်တီးမလဲဆိုတာကိုကျွန်တော်ဒီကနေ့ share ပေးမယ်။ဟုတ်ပြီကျွန်တော်ရဲ့ Adobe Illustrator နဲ့ပတ်သက်ပြီးတော့တခြား effect တွေ design တွေကိုလည်းကျွန်တော်တို့ထပ်တင်ပေးအောင်မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လေးမလုပ်ရသေးဘူးဆိုရင်လည်း subscribe လေးလုပ်ခဲ့ပေးဖို့တောင်းဆိုပါရစေ။ Okay အခုကျွန်တော်ပထမဆုံးသင်ခန်းစာကိုစသွားမယ်။ Okay အခုကျွန်တော် file တစ်ခုခေါ်လိုက်မယ်နော်။ file တစ်ခုကိုလိုချင်တဲ့ site တွေနဲ့ကျွန်တော်ယူလို့ရတယ်။ဟုတ်ပြီကျွန်တော်အခုဒီကောင်ရဲ့ file size ကို letter ပဲကျွန်တော်ယူလိုက်မယ်။ပြီးသွားပြီဆိုရင်ဒီကောင်ကို RGB color သုံးမယ်။ဟုတ်ပြီနော် resolution ကို300 ppi ကျွန်တော်သုံးမယ် create နေလိုက်မယ်ဟုတ်ပြီနော်ဒါဆိုကျွန်တော်ရဲ့ file တစ်ခုရသွားပြီအဲ့ဒီမှာကျွန်တော်တို့ကအရင်ဆုံးဘာလုပ်မလဲဆိုရင် background တစ်ခုလုပ်မယ်ဟုတ်ပြီနော် background တစ်ခုကိုကျွန်တော်တို့ကအဖြူရောင် background သုံးလို့ရတယ်ဒါမှမဟုတ်အဲ့ဒီကောင်ကိုဖြူရောင်မဟုတ်ဘဲနဲ့နည်းနည်းခဲရောင်ဘက်သွားတဲ့ကောင်လေးတွေလည်းကျွန်တော်သုံးလို့ရမယ်ဟုတ်ပြီနော်ကိုလိုချင်တဲ့ background color တစ်ခုကိုသုံးလိုက်Okay ပြီးသွားပြီကျွန်တော်တို့ဘာလုပ်မလဲဆိုရင်ကိုရေးချင်တဲ့စာသားတစ်ခုကိုရိုက်လိုက်အောင်မယ်ဟုတ်ပြီခုဒါကျွန်တော်ရဲ့သင်တန်းနာမည်ကိုပဲကျွန်တော်ရိုက်လိုက်မယ် DECAFOX ဟုတ်ပြီနော်ပြီးသွားပြီဆိုရင်ဒီကောင်ကိုကျွန်တော်တို့ font size ကိုကြီးမယ်150လောက်ထားလိုက်မယ်ဟုတ်ပြီနော်ပြီးသွားပြီဆိုရင်ဒီကောင်ကိုကျွန်တော်တို့နည်းနည်း align လုပ်မယ် align လုပ်မှာဖြစ်တဲ့အတွက်ကျွန်တော်တို့က align panel မရှိဘူးဆိုရင် window ထဲကနေသွား window ထဲကနေ align ဆိုတဲ့ panel လေးကို online မယ်ဆိုရင်ဒီကောင်လေးကြာလာလိမ့်မယ်ဟုတ်ပြီနော်ပြီးတော့ကျွန်တော် text font တွေပါတယ်ဒီမှာနည်းနည်း font size တွေပါကြီးတဲ့အခါမှာအဲ့ဒီ font size တွေပါလည်းမချီဘူးဆိုရင်ကျွန်တော်တို့ဒီပုံမှာရှိတဲ့ menu ထဲကနေမှ type menu ထဲကနေမှကျွန်တော်တို့က character ဆိုတဲ့ဟာလေးကိုဖွင့်လိုက်မယ်ဆိုရင် font size တွေပါပြောင်းလို့ရမယ်ဟုတ်ပြီနော် Okay ကိုကျွန်တော်ဒီကောင်လေးအခုပြန်ပေးထားလိုက်မယ်ဒီ font ကိုကျွန်တော်တို့ကရိုက်ပြီးသွားပြီရိုက်ပြီးသွားတဲ့အခါမှာကိုလိုချင်တဲ့ font size ကိုရွေးပေးမယ်ဟုတ်ပြီနော် font size ရွေးတဲ့အခါမှာလည်းကျွန်တော်နည်းနည်းတော့လိုလိမ့်မယ် font style ကိုဒီလိုနည်းနည်းတိတိတတ်တာမြင်ရတဲ့ font size လေးပေါ့အရန်နဲ့အကွေးတွေအကောက်တွေပါလာဆိုရင်တော့တိတ်အဆင်မပြေဘူး Okay ဒီကောင်ထက် Okay ဒါဆိုရင်ဒီကောင်လေးဆင်ပြေမယ်ဟုတ်ပြီနော်ကျွန်တော်ဒီကောင်လေးထားလိုက်မယ်ပြီးတော့ဒီကောင်ကိုကျွန်တော်တို့ဘိုးနဲ့သုံးမယ်ဟုတ်ပြီနော်ဘိုးနဲ့ဆိုရင်ပူပြီးတော့နည်းနည်းပူမြင်တာထင်တာရှိတယ် Okay ဒီကောင်လေးရပြီဒါဆိုကျွန်တော်အခုစာသားကအဆင်ပြေသွားပြီဟုတ်ပြီနော်ဒီကောင်ကိုကျွန်တော် align panel ထဲကနေမှာ align စံနာကြောင်းလုံလိုက်မယ်ဟုတ်ပြီနော်ရသွားပြီပြီးတော့ကျွန်တော်အရင်ဆုံး first step ပထမဆုံး step အနေနဲ့ကျွန်တော်ဘာလုပ်မလဲဆိုရင်ဒီကောင်းရဲ့ color fade color အခုသူက default အနေနဲ့အနက်ရောင်ဖြစ်နေတယ်ဟုတ်ပြီနော်အဲ့ဒီအနက်ကိုကျွန်တော်တို့က transparency no color ပြောင်းလိုက်မယ်ဟုတ်ပြီနော်ပြီးတော့ဆိုကျွန်တော်တို့ကဒီကောင်းရဲ့ဟာလေးကိုပြင်ဖို့အတွက် panel တစ်ခုခေါ်မယ်ဘာ panel လဲဆိုရင် appearance panelအဲ့ဒီကောင်မရှိဘူးဆိုရင် window menu ထဲကနေမှ appearance panel ကိုခေါ်လိုက်လို့ရတယ်ဒါဆိုဒီကောင်လေးကြာလာလိမ့်မယ် Okay အခုကျွန်တော်ဒီကောင်လေးကိုအပြင်ဘက်ထုတ်ထားလိုက်မယ်ဟုတ်ပြီနော် Okay အခုဒါကျွန်တော်တို့ရဲ့ text box လေးကိုဒီမှာရှိတဲ့စာသားလေးကိုထောက်လိုက်တဲ့အခါမှာကျွန်တော် appearance panel လေးမှာဒီတိုင်းလေးမြင်နေလိမ့်မယ်ဟုတ်ပြီနော်မြင်နေတဲ့အခါမှာကျွန်တော်ဒီအောက်မှာ button 3ခုရှိတယ် stroke ရဲ့ fade ရဲ့ effect ရဲ့ဟုတ်ပြီနော်ကျွန်တော် fade color လေးကို add new fade ဆိုတဲ့ဟာလေးနှိပ်လိုက်မယ်ဒါဆိုဒီမှာ stroke color တစ်ခုကျွန်တော်တို့ရွေးလို့ရမယ်ဟုတ်ပြီဒီကောင်လေးနှိပ်လိုက်တဲ့ရည်ရွယ်ချက်ကသူ့မှာ original stroke color ကsorry သူ့မှာ original fade color ကရှိပြီးသားဒါပေမဲ့ဒီကောင်ကိုထပ်နေဘာဖြစ်မလဲဆိုရင်ဒီမှာရှိတဲ့ text ထဲမှာကိုပဲကျွန်တော်တို့က color လေးတစ်ခုထပ်ပိုသုံးချင်လိုက်မယ်ဆိုရင်ဒီကောင်လေးကိုနှိပ်ပြီးတော့ color လေးအများကြီးသုံးလို့ရတယ်ဟုတ်ပြီနော် Okay အခုကျွန်တော်ဒီကောင်လေးကိုနှိပ်လိုက်တယ်နှိပ်ပြီးတော့ဆိုရင်ဒီကောင်ရဲ့ color ကိုကျွန်တော်တို့နည်းနည်း Okay ဒီလောက်လေးထားလိုက်မယ်နောက်က background နဲ့တိတ်မကွာမဲ့ color လေးကျွန်တော်တို့ထားလိုက်မယ်ပြီးတော့ဆိုရင်ကျွန်တော်တို့ရှင်းပြရမယ်နော် color ပြောင်းလာတဲ့ကောင်လေးကိုပဲကျွန်တော် click လိုက်ထားတယ်သူ့ပုံမှာကျွန်တော် selection အပြာရောင်လေးပေါ်နေတဲ့အခါမှာပဲ effect ထဲကိုသွားမယ်ပြီးတော့အဲ့ဒီ effect ထဲကမှကျွန်တော်တို့က stylize ထဲကနေမှ inner grow ကိုရွေးမယ်ဟုတ်ပြီနော် inner grow ကိုကျွန်တော်တို့ဗာရွေးမလဲဆိုရင် normal mode ရှိမဲ့ multiply screen ဟုတ်ပြီအဲ့ထက်မှကျွန်တော်တို့ normal ပဲရွေးမယ်ပြီးတော့ဆိုရင်ဒီကောင်ရဲ့ color ဟုတ်ပြီနော် inner grow ရဲ့ color ကိုကျွန်တော်တို့ကခဲရောင်ဘက်သွားမယ်ဟုတ်ပြီနော်ခဲရောင်ဘက်လေးပဲသွားမယ်နှိပ်ကြည့်လိုက်မယ်ပြီးတော့ blur effect ကိုကျွန်တော်တို့တင်ကြည့်မယ် Okay ကျွန်တော်တို့နည်းနည်း
မြင်သာထင်သာလောက်လေးဆိုရပြီ1 2ဒီလောက်လေးဆိုရပြီ okay ဒီကောင်ကိုကျွန်တော်နည်းနည်းလေးမှောင်လိုက်အောင်မယ် okay ဒါဆိုရင်လောက်ဆိုရပြီ okay နော်ပြီးသွားပြီဆိုကျွန်တော်တို့က okay နေလိုက်မယ်ကျွန်တော် center နဲ့ပဲသုံးတယ်နော် h နဲ့လည်းမသုံးလို့ရတယ် h နဲ့သုံးမယ်ဆိုရင် blending mode တွေပိုင်းနဲ့ပြန်ကစားကြည့်မယ် multiply ဆိုအဆင်ပြေတယ်ဟုတ်ပြီနော်ကျွန်တော်အခု center နဲ့ပဲသွားမယ် center ကို blending mode ကို normal နဲ့ပဲသွားမယ်ဟုတ်ပြီနော် blur distance ကိုကျွန်တော်ဘယ်လောက်ထားလဲဆိုရင်okay ကျွန်တော်2လောက်ထိထားလိုက်မယ် okay တော့ဒါဆိုကျွန်တော် first step အနေနဲ့ fade color တစ်ခုပြီးသွားပြီပြီးသွားဆိုနောက်တဲ့ add new fade တစ်ခုထပ်ခေါ်မယ်အဲ့ဒီကောင်ကိုအခုနောက်က fade color ရဲ့အောက်မှာထားမယ်ဟုတ်ပြီနော်ဒါဒုတိယ fade ဒီကောင်ကိုကြတော့ကျွန်တော်တို့က color အမှောင်မှတ်သွားမယ်ဟုတ်ပြီနော်ပထမဦးဆုံး color လေးကဒီကောင်လေးအဲ့ဒီကောင်လေးထက်မှောင်တဲ့ကောင်လေးဒီကောင်လောက်ကျွန်တော်တို့သွားလိုက်မယ်ဟုတ်ပြီနော်ကျွန်တော် original fade ကိုတစ်ချက်ဖြုတ်ကြည့်လိုက်မယ် okay ဒီ color လေးဆင်ပြေတယ်ဒါဆိုရင်အဲ့ဒီ color ကိုပဲပြန်ထောက်မယ်ပြီးတော့ဆိုကျွန်တော်တို့က effect panel ထဲကနေပဲကျွန်တော်ဒီတစ်ခေါက် distort and transform တဲ့က transform effect လေးကိုကျွန်တော်တို့ရွေးမယ်ဟုတ်ပြီနော် transform effect ဆိုတာကျွန်တော်တို့ရဲ့ရွေးထားတဲ့ stroke ကိုအပေါ်အောက်တွေ scale တွေ rotation တွေရွေးမယ်ဆိုရင်ဒီကောင်ကိုသုံးလို့ရတယ်ဟုတ်ပြီအဲ့မှာကျွန်တော်တို့ move command ထဲမှာ vertical distance ကိုကျွန်တော်တို့ကအပေါ်ကိုတက်မယ်ဟုတ်ပြီနော်အပေါ်တက်မှာဖြစ်တဲ့အတွက်ကျွန်တော်အခု keyboard ကနေ -1 -2 -3 -4 အဲ့ဒီမှာကိုလိုချင်တဲ့လောက်ပေါ့ကျွန်တော်ရဲ့စာရွက် site တွေဆိုတော့ကျွန်တော်ရဲ့ apple site တွေ font site တွေပုံမူတည်ပြီးတော့ဒီ distance လေးကသတ်မှတ်ပေးမယ်ဟုတ်ပြီနော်ကျွန်တော်အခုဒီကောင်ကို2လောက်ပဲကျွန်တော်ထားလိုက်မယ် okay state stock and effect ဆိုတဲ့ကောင်လေးရွေးလိုက်မယ်နော်ပြီးသွားပြီဆို okay နေလိုက်မယ်ဒါကျွန်တော်ရဲ့ဒုတိယဟုတ်ပြီနော်ဒုတိယ color fade ပြီးသွားပြီဒါဆိုတတိယ color နောက်တဲ့ add new fade ထပ်ထည့်မယ်အဲ့ဒီကောင်အခုနောက်လုံးလိုပဲအောက်ဆုံးကိုကျွန်တော်တို့ထည့်လိုက်မယ်ဟုတ်ပြီနော်ထည့်ပြီးသားဆိုသူ့ရဲ့ fade ကိုကျွန်တော်ဒီတစ်ခေါက်ကကြတော့အဖြူရောင်ဘက်သွားမယ်ဟုတ်ပြီနော်အဖြူရောင် color ဘက်သွားမယ် okay ဒီ color လေးဆင်ပြေတယ်ကျွန်တော်အပေါ်က color လေးတစ်ချက်ပြန်ပေးကြည့်လိုက်မယ်ဒီရောင်လေး okay ဒါဆိုအခုကျွန်တော်ဒီ color fade လေးကိုထောက်ရင်းနဲ့ effect panel ထဲကနေမှ distort and transform ထဲကနေမှ transform ကိုပြန်ရွေးမယ်ပြီးသွားပြီဆိုရင်ဒီ effect ကိုကျွန်တော်အခုနောက်ကကြတော့ဘာလုပ်ခဲ့လဲဆိုရင်အနက်ရောင်အမောင်ရွေးတဲ့ color မှာကျွန်တော်အပေါ်တင်ခဲ့တယ်အဲ့တော့ဒီကောင်ကိုစမ်းကျင်ဘက်အောက်ပြန်ဆင်းမယ်ဟုတ်နော်1 2ဒီမှာအောက်မှာဖြူရောင် line လေးပေါ်လာလိမ့်မယ်ဒါဆိုရင် okay လေးလိုက်မယ်ဆိုရင်ကျွန်တော်ရဲ့ effect လေးက letterpress effect လေးကအဆင်ပြေသွားပြီဒီမှာအဆင်ပြေသွားပြီ okay ဒါကမှကျွန်တော်နည်းနည်း adjustment လေးလုပ်ရှင်နေဆိုရင်ဘယ်နေရာမှာလုပ်ရမလဲဆိုရင်အပေါ်ဆုံးမှာရှိတဲ့ fade ဟုတ်ပြီနော်အဲ့ဒီ fade မှာရှိတဲ့ inner grow ရဲ့ color ကိုကျွန်တော်တို့ကစားကြည့်လို့ရတယ် okay ဒီကောင်းရဲ့ color ကိုကျွန်တော်တို့ multiply selection မှာဝင်တဲ့အတွက် inner grow ပြန်ထောက်မယ်ဒီကောင်းရဲ့ color ကိုကျွန်တော်တို့ကဒီမှာနည်းနည်းကစားလို့ရမယ် okay okay ဒီပုံစံမျိုးလေး okay ဒါကိုကျွန်တော်ကစားရတာ ਨੇ letterpress ဟောပြီးတော့ကျွန်တော်စာရွက်ပုံမှာဖိထားတဲ့ပုံစံမျိုး font effect လေးရမယ်ဒီကောင်ရဲ့အားသာချက်ကသူက soft ဖြစ်တယ်ဟောပြီးတော့ soft edit ဖြစ်တဲ့ကျွန်တော်တို့ဒီကောင်လေးကို double click နဲ့ကာစာပြန်ရှာပြီးတော့ကိုလိုချင်တဲ့ font ကိုလိုချင်တဲ့စာသာပြန်ရိုက်လို့ရတယ်ဟောပြီးတော့ဒါဆိုကျွန်တော်ရဲ့ဒီမှာ font size လေးကအဆင်ပြေသွားပြီကြည့်ကြည့်မယ်ဟောပြီးတော့ဒါကို letterpress font style လို့ခေါ်တယ်okay ဒီ font style လေးတွေကိုတစ်ချက်ပြန် try ကြည့်ပါဒီကောင်လေးကိုကျွန်တော် file လေးတင်ပေးထားမယ်ဟုတ်ပြီနော်အဲ့ဒီ file လေးကိုယူပြီးတော့ကိုလိုချင်တဲ့နေရာမှာသုံးလို့ရတယ်တခုရှိတာကဒီကောင်ကိုသုံးတဲ့အခါမှာကျွန်တော်တို့ background တွေပါလည်းသုံးမှုဟုတ်ပြီနော်အဆင်ပြေတဲ့ background လေးသုံးမှုလို့လိမ့်မယ်တခြား font color တွေနဲ့ဆိုရင်တော့ဒီကောင်ကတိတ်တော့ကြည့်ရတာအဆင်မပြေဘူးဟုတ်ပြီနော်တကယ်လို့အပြာရောင် color သုံးမယ်ဆိုရင်လည်းဒီအောက်မှာရှိတဲ့ကောင်လေးတွေကိုအပြာရောင်နဲ့ပတ်သက်တဲ့ color လေးတွေပြောင်းပြီးသုံးကြည့်အကြအဆင်ပြေလိမ့်မယ်ဟုတ်ပြီအခုကျွန်တော်သုံးရကြတော့ခဲရောင်ဘက်မှာကျွန်တော်သွားတဲ့အတွက်အဲ့ဒီခဲရောင်ဘက်ကိုပဲကျွန်တော် color လိုက်ချိန်လို့ရတယ်ဟုတ်ပြီနော်
အဖြူဘက်ဆိုရင်အဖြူဘက်ခဲအောင်ဆိုခဲအောင်ပဲတခြား color ဆိုရင်တခြား color group ထဲမှာပဲနည်းနည်း color လေး adjustment လုပ်ကြည့် okay ပြီးတော့ကျွန်တော်တစ်ချက်ပြောချင်တာကကျွန်တော်ဒီဘက်ဘေးမှာသုံးတဲ့ inner grow တန်ဖိုးတွေပါတွေကဟုတ်ပြီနော်ကျွန်တော်သုံးထားတဲ့ Apple site နဲ့ font color ပေါ်မူတည်ပြီးတော့ဒီ site လေးတွေကွာသွားတာအဓိကကျွန်တော်ဒီ effect ကိုသုံးမယ်ဆိုရင်ကျွန်တော်ကိုယ့်မျက်လုံးထဲကနေမြင်တာအောင်ဒီကောင်လေးတွေကိုတခြားကစားကြည့်ဟုတ်ပြီနော်ကိုလိုချင်တဲ့ပုံစံလေးရလာဆိုပြီးတော့လုပ်ကြည့်တကယ်လို့ကျွန်တော်တန်ဖိုးတိုင်းကွက်တိရိုက်မယ်ဆိုရင်တော့အဆင်ပြေခြင်းမှပြေလိမ့်မယ်တန်ဖိုးတိုင်းကျွန်တော်ရဲ့ font size တွေဒီမှာရှိတဲ့ size ရွက် size တွေနဲ့တူမှကွက်တိကြလိမ့်မယ်မတူဘူးဆိုရင်တော့သူကအကြီးလေးနည်းနည်းကွာလိမ့်မယ်ဟုတ်ပြီနော်ပြီးတော့ဆို RGB color mode နဲ့ပဲဒီကောင် try ကြည့် CMYK နဲ့တော့မလုံးနဲ့ okay ဒါဆိုကျွန်တော်အခု okay ပေးလိုက်မယ် okay ဒါဆိုရင် try ကြည့်ပါအဆင်မပြေရင်ကျွန်တော်ပြန်ပြောလို့ရပါတယ်